ယုံကြည်မှုကအထုတလေအမတီဆောက်တာတီဆောက်เสียမလို့အမရဲ့လောက်ရက်ပဲအမရဲ့လောက်ရက်ဆိုတာအမဒီမှာဟိုလူတယောက်ယုံကြည်မှုကိုယ်ပေါ်ရဖို့အတွက်တကူးတကကြီးတကူးတကကြီးတီဆောက်နေစရာမလိုလို့တော့အမထင်တယ်အမရဲ့မှန်ကန်တဲ့လောက်ရက်ပေါ့မှန်ကန်လောက်ရက်ဆိုတာအခုဒီမှာအဲဆန်တဲ့စီနဲ့ပုံမှာတော့တမိအမြတ်ယူမယ်ကျန်တဲ့ကြက်သွန်အာလူးအကလေးပဲအဲ့ဒါဆိုကိုယ်ဝယ်ပေးလိုက်တာလေဝယ်ပေးလိုက်တာဆိုတဲ့အတွက်အဲ့ဒါလေးပုံမှာအမြတ်မယူဒါလည်းသူတို့တွေလည်းဈေးသွားနေတဲ့လူတွေပဲတိတာပေါ့ဒီဟာဒီဈေးဘလောက်လဲဘလောက်လဲအများဈေးနဲ့အနည်းဈေးဘလောက်กว่าဆိုတော့သူတို့လည်းတိတာပေါ့နော်ဆိုတော့အဲ့လိုလေးစည်ရင်းလေးပြလိုက်တေးချာပေါချာလေးနဲ့ပြလိုက်တယ်။အော်ဘလောက်ပူတာတကြက်ပူတာစာဒါတကြက်ပူတယ်။အဲဘလောက်ပူတယ်အဲ့လိုပြလိုက်ရုံပဲ။ပြင်းနေရဲ့ပြိတက်ကြီးကျွန်မပါစေချမ်းသာပါစေ။အော်ကက်ကြီးသုံးပါကျွန်နေနိုင်ပါစေလို့အာကျွန်မတို့တွေဘာပဲပြောကျကျမမချမ်းသာတာနဲ့ပြန်လဲပြီးတော့တွေ့ဆုံကြပါစို့လို့